ဆိုရီအားလုံးကလည်းမေတ္တာနဲ့ဆိုကြရပါလေဆိုတော့အဲ့တော့ရတဲ့အားလုံးကိုတို့ဒီအဲ့နေ့မှာပဲကြည်ညာမှာပေါ့ကြည်ညာပြီးတော့ပြီးတော့တို့တိုင်ပင်ကြပြီးတော့လိုအပ်တဲ့နေရာတွေကိုခွဲပြီးတော့ထူကြမယ်ဆိုတော့အဆိုတော့တော်တော်များတယ်တော့ဘယ်တော့အကြီးပိုင်းနေများတာပေါ့ချက်ကောင်းဂရေဟန်စောပိုင်းဖိုးကာစီတူလင်ဝေလာပေါ့လင်းကလေးဘက်ကဆိုရင်တော့ကော်နီမခိုင်ချောစုခင်ဝမ်စုခိုင်ဒိပိုင်အောင်ချဲချက်ပြေမောင်ချူပေါ့နောက်ကိုမင်းကောင်သမီးလေးဂျူးစံပေါ့ဟိုအားလုံးကကုညီကြကြပါတယ်မိဘသမားတွေအကောင်ကတော့ဒီလိုဟိုတစ်ပိုင်းတစ်ချိန်မှာဝိုင်းဝန်းပြီးတော့ကုညီပြီးတော့ဆင်းသင်းတော့ဖြစ်နေကြပါတယ်ကုတူပေါ့ဟဲမန်ဘောင်းပေါ့ကုတူဟဲမန်ဘောင်းတူတူနိုင်ထုံးပေါ့အဲသူကဟိုဒီဖုန်းဆက်ပြီးတော့ဘောင်းတဲ့လူမျိုးပေါ့တော့ political club တော့ဆိုတော့ဒီကအဲ့နဲ့စဉ်းစားကြပေါ့တော့ကိုကိုလင်ပေါ့ကိုလင်ဆိုတာကတို့ဟို legacy flow ပေါ့အဲဒါတော့ကိုကိုလင်နဲ့မချမ်းတော့လေသူကလည်းဟိုအလူလေးမတ်တီမယ်ပေါ့မတ်တီမယ်ဆိုတော့အဲ့ဒါကကိုစဉ်းစားပြီးတော့တော့အမ်ဘီယိုနေရာတောင်းတော့ပေါ့တောင်းပြီးတော့လုတ်ဖြစ်သွားကြတာပေါ့အဲ့တော့နောက်ကိုဆိုဒီယာရောင်ဇလိုင်းပေါ့သူကလည်းဝိုင်းကူပေါ့ကိုဒီရောက်အဲ့ဒီရောက်တိုင်ပင်ပြီးလုတ်ကြရလုတ်ကြတာဆိုတော့တော့တော်တော်များတယ်တော့ဘယ်တော့အကြီးပိုင်းနေများတာပေါ့ဆိုတော့ဟိုဟာချက်ကောင်းဂရီဟန်စောပိုင်အဲဖိုးကာစီတူလင်ဝေလာပေါ့လင်းကလေးဘက်ကဆိုရင်တော့ကော်နီမခိုင်ချောစုခင်ဝမ်စုခိုင်ဒိအဲနောက်ဟိုပါပါလဲပန်းအောင်ချဲချက်ပြေမောင်ချူပေါ့နောက်ကိုမင်းကောင်သမီးလေးဂျူးစံလေးပါဟုတ်ကဲ့အဲ့တော့ဒါအပွဲကတော့25ရက်နေနော်25ရက်နေ25ရက်အဲ့တော့သူ့ရဲ့ရည်ရွယ်ချက်လေးကိုလည်းပြောပြပါခုတော့အဓိကတော့ဟိုအဲ့ဒီနေ့အဲ့နေ့မှာရောင်းရတဲ့ဟိုလက်မှတ်ပေါ့နော်အဲ့ရအကုန်လုံးကိုအစိုးရအားလုံးကလည်းမေတ္တာနဲ့ဆိုကြရပါလေအဲ့တော့အဲ့ရတဲ့အားလုံးကိုကိုတို့ဟိုဒီအဲ့နေ့မှာပဲကြည်ညာမှာပေါ့ကြည်ညာပြီးတော့ပြီးတော့ကိုတို့တိုင်ပင်ကြပြီးတော့လိုအပ်တဲ့နေရာတွေကိုခွဲပြီးတော့ထူကြမယ်ဆိုတော့အဓိကခုနပြောလိုဟိုကိုကိုလင်းနဲ့ပေါ့နော်အခုကကိုကိုလင်းနဲ့မချမ်းတော့မတီမယ်တော့လည်းမတီမယ်အဲ့လိုမျိုးပေါ့အဒီဒီမှာရောက်ရင်လည်းဟိုတူချင်းနဲ့ဟိုစိတ်ရှိလို့ဟိုလူကြမယ်ဆိုတော့တူလို့ရတာပေါ့နောက်တို့တကယ်ချင်းတွေပါလည်းရှိတာပေါ့တို့လည်းလူကြရင်ပါညာဆိုတော့အဲ့ဒါတွေအားလုံးကိုကိုအဲ့နေ့မှာဆုပြီးတော့တခါကြီးကြည်ညာမယ်ကြည်ညာပြီးတော့နောက်တည့်နေ့ပေါ့နော်အဲဒီစပောင်းတဲ့အစိုးရအားလုံးတိုင်ပင်ပြီးတော့ဘယ်လိုလူကြမလဲဆိုတာထပ်ဆုံးပြောကြပါမယ်အဓိကတော့ကိုတို့ဟိုအကြီးပိုင်းတို့စစင်းစားတာပေါ့နော်အကြီးပိုင်းတွေကိုတို့လိစားအကြီးပိုင်းတွေစစင်းအားလုံးကဒါပေမဲ့တကယ်ပြောမှဆိုတော့အားလုံးကဟိုလူပြည့်ရှင်အားလုံးကအကုန်လုံးကကုညီချင်ကြတယ်ဟိုလုံပေးချင်ကြတာပေါ့လုံကိုတို့ကြံခဲ့လူတွေလည်းအများကြီးပဲဒါပေမဲ့ကိုတို့ကဟိုအချိန်ကလည်းတိတ်မရှိကြရတယ်နောက်ပြီးတော့ဟိုလူပေါ့အရန်များသွားလို့လေကိုကဒီမှာဖြော်ပြရတဲ့အချိန်ပါလေလည်းခက်ခဲအချိန်ခက်ခဲရှိတော့ဖြတ်ချတာတကယ်ဆိုကြံခဲ့တာအများကြီးပဲဟိုကုညီချင်းတဲ့လူတွေပေါ့နော်အဓိကကတော့ဟိုအားလုံးကကုညီချင်းကြပါတယ်မိဘသမားတွေအကုန်ကတော့ဒီလိုလူပါရတဲ့အချိန်မှာဝိုင်းဝန်းပြီးတော့ကုညီပြီးတော့ဆင်သင်းတော့ဖြစ်နေကြပါတယ်ဒါပေမဲ့ကိုကတော့ဒီလို charge လုပ်တဲ့ဆိုတာလေဟိုဖြတ်လိုက်တဲ့သဘောပေါ့နော်ဟိုဒီဖြော်ပြချင်းကိုတွေ့ပြီးတော့ဟိုဖြတ်လိုက်ရတာပေါ့နှုတ်ဆိုအများကြီးကြံခဲ့သေးတယ်ဟုတ်ကဲ့နောက်ပိုင်းလည်းဆင်ပြေတော့စင်စားเนาะဒီလိုပေါ့ခုနကတို့ဒါတို့ညီမသမားဆိုတာလေဟိုပြည်နဲ့ပတ်သက်ပြီးရှင်သန်တဲ့လူတွေပဲလေအဲ့တော့ဒီလိုမျိုးလူတွေတော့ရောက်တဲ့ချိန်ပေါ့เนาะဒါဟိုရေပေးတွေဖြစ်ကြတဲ့ချိန်ဆိုအားလုံးကိုနိုင်တော့ပေါ့နိုင်တော့ကူကြတဲ့တဘောပေါ့เนาะအဲ့ဒီတဘောပါအားလုံးကတော့အဲ့လိုမျိုးဆန္ဒပဲရှိကြပါတယ်အဲ့တော့ဒီနေရာလေးကိုလူမယ်ဆိုတာတော့မဆုံးဖြတ်ရသေးမဆုံးဖြတ်ရသေးဆိုတာတို့အားလုံးပြန်တိုင်ပင်ကြမှာပေါ့ဒီနေ့ရတဲ့အဲ့ဒီရတဲ့ဟိုအမောင်းနဲ့ဒါပေမဲ့ကိုတို့ဒီဒီစီကိုဖြောပြထားတဲ့လူတွေပေါ့နော်အားလုံးဒီခတ်သူတွေရောပေါ့အားလုံးတိုင်ပင်ပြီးတော့ကိုဘယ်ကိုလူကြမလဲဆိုတာထပ်ဆုံးပြကြမှာပေါ့ကိုကပြောလို့ကိုဒီကအလှပွဲပေါ့နော်အားလုံးကတာဝန်နဲ့ညွှန်ပြချင်အားလုံးကမေတ္တာနဲ့ကူညီကြတာပေါ့နော်အဲ့တော့ဒီရတဲ့ဒီဝေးကြီးအကုန်လုံးကိုကိုဒီမှာဖြစ်တဲ့အတွက်ကြောင့်လာအောင်ကြည့်ရှုရအားလုံးကလည်းအလှအဖြစ်ပါဝင်လာဖြစ်ပါတယ်အဲ့ကိုကပြောတိတဲ့လူလူကြတဲ့လူတွေလည်းဒါအလှပွဲပေါ့နော်အဲ့တော့ဒီပွဲကိုလာကြည့်ကြတဲ့လူတွေအားလုံးကဒီပေါ်မှာဟိုအလူဖြစ်တဲ့အတွက်ကြောင့်ဒါရောက်ပြီးတော့ကုညီကြဖို့ဖိတ်ခေါ်ပါတယ်